မင်္ဂလာပါခင်ဗျာဆရာကတော့ပုံနဲ့တော့ဘေးရင်ဆရာရနိုင်ထွန်းရန်ကုန်မြို့တော်ကဖြစ်ပါပဲဆရာရဲ့ဘေးရင်မေထမီးရှန်ခုနှစ်သားသမီးအားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေလို့ဆရာအနေနဲ့ပဏမဥစွာစုံမကောင်းစုတော်မြတ်တာပုဒ်တာအပ်ပါတယ်မင်္ဂလာပါအခုလာမယ့်မြန်မာတက္ကရာ1384ခုနှစ်နောက်တစ်ခုလာပြည့်နေအင်္ဂါနေ့၄ရက်၄လ2023ခုနှစ်အင်္ဂါနေ့များမိမိတို့နေအိမ်၌ကံပွင့်လက်ပွင့်မဲ့ရည်ရအောင်လေးတစ်ခုတင်ပြပေးမဲ့အစီအစဉ်လေးဖြစ်ပါတယ်မိမိတို့အိမ်မှာလုပ်ငန်းရေးရာစီးပွားရေးရာအိမ်တွင်းရေးရာလာဆန်လာတိုင်းနေစဉ်ရက်ဆက်အမြဲတစေလောက်ကန်ရှာဖွေနေကြတဲ့စီးပွားရေးလုပ်မှုရေးတွေထက်ကနေချောက်ဝင်နေကြတဲ့เนาะလုံအားတွေကနေလာပြင်းနေတရက်တာမှာမိမိရဲ့နေအိမ်မှာကံပွင့်လက်ပွင့်အောင်လုပ်ငန်းစီးပွားလေးတွေကောင်းမွန်အောင်ဗုဒ္ဓမြတ်စွာရှင်တော်မြတ်ဘုရားကိုကတ်လူပူဇော်တဲ့ဟာလာလာပြင်းနေအိမ်မှာကံပွင့်လက်ပွင့်အစီအစဉ်ဥစ္စာလုပ်ငန်းစီးပွားတို့အဆင်ပြေမဲ့ရည်ရအောင်လေးတစ်ခုဆက်တင်ပြပေးပါမယ်ဇာယပေဒီမင်းအပရိသတ်ထမင်းချင်းများကိုစိတ်နှပြအားမှချမ်းသာတော်မူကြပါစေမင်္ဂလာပါမင်္ဂလာပါမိတ်ဆွေများဒါကတော့စတေးလင်မလေးတစ်ချက်เนาะစတေးလင်မလေးမှာကတ်လူပူဇော်ရမယ့်ပစ္စည်းအမျိုးအမည်လေးတွေနဲ့လောက်ဖွဲ့ရလေးတွေစောင့်ရောက်ဖွဲ့ရလေးတွေဆရာနေနဲ့ရှင်းပြပေးသွားပါမယ်ဒါကတော့လူငွေဝိထုငွေပေါ့เนาะတစ်ထောင်ချက်မိမိတတ်နိုင်တဲ့သရတရားကိုနည်းများမဆိုထည့်သွင်းပြီးတော့လှူပေးလို့ရပါတယ်เนาะဒါကတော့စံတဖလားပေါ့နော်ဆံများသည်နည်းသည်ပဋ္ဌာနာမဟုတ်မှာစတိစလုံးလည်းရတယ်ဖိုက်ဘာစလုံးလည်းရတယ်နည်းများမဆိုဟာလာဆံဖလားလေးပေါ့နော်ဆံလေးရတဖလားဆရာရဲ့ဒီလိုက်လေးကိုလိုက်အရှက်ပေးနေမိတ်ဆွေတွေလည်းကျေးဇူးတင်နေနော်ဒါကတော့ကြံချောင်းပေါ့နော်ဒီကြံကအခွန်ခွာပြီးသားလည်းရတယ်အခွန်မခွာရသေးလည်းရတယ်သို့တော်ညာလည်းအခွန်ခွာပြီးသားကြံချောင်းလေးထည့်ပြီးလူနိုင်မယ်ဆိုရင်တော့ပို့ပြီးတော့ကောင်းတာပေါ့နော်ကြံချောင်းပေါ့နော်ကြံဒါကတော့ဖန်ခွက်ထမနင်းစီပန်လေးသုံးပွင့်ယရနာမြတ်သုံးပါဥထိတ်ထားပြီးတော့ပူဆော့မယ်နော်တကူလားပြိနေအင်္ဂါနေ့ပေါ့နော်ဖန်ခွက်ထမရေအေးထဲရမယ်နင်းစီပန်သုံးပွင့်ထည့်ပေးရမယ်စံကားတက်ဖလားကြံကားတစ်ချောင်းတကယ်လို့ဆရာကြီးကြံချောင်းမရလို့ရှင်ရောကြံရည်တစ်ခွက်လူပေးမယ်ဆိုရင်လည်းအစားထိုးလူလို့ရတယ်သောတော်ညာလဲကြံစီကြံညွန့်ကြံစင်ကြံပင်လာမဲ့နေတဲ့အခါမှာမိမိရဲ့အကြံစီရည်ရွယ်ချက်တွေကောင်းကျိုးမင်္ဂလာဖြစ်စေဖို့တကူလာပြင်းနေမှာဆရာထက်သွင်းလို့ခိုင်းထားတယ်အတိတ်ဆောင်နမိတ်ဆောင်စံဆိုတာအစာဟာရတကူလာပြင်းအင်္ဂါနေမြရုံကြည်တဝန့်စာလူထမ်းပေးလို့ရတယ်စံတပ်ဖလားရုံရုံကြည်ကြည်မိတ်ဆွေများဆောင်ရွက်ပေးပေးပါနော်စံရဲ့နှင်းစီပန်းရဲ့ကြံချောင်းရဲ့ငွေအသားပြားရဲ့ပစ္စည်းကတော့၄မျိုး၄ခုဆံရဲ့ကြံချောင်းရဲ့ငွေအသားပြားရဲ့ကိုကတ်လူပြီးလို့နောက်တနေ့မနက်မှာတစုံတဦးသောမရှိစင်းရနှံ့ပသူတို့ကိုပေးလူလို့ရတယ်။ဖန်ခွက်ထဲကဒီရေနဲ့မင်းစီပံကိုတော့ဆွန့်လို့ရတယ်။ဖះမှာတင်လို့ပူဆော်ထားလို့ရတယ်။လာပြီကျော်တရက်နဲ့ဆွန့်ရမယ်။ဆရာကြီးကတ်လူပူဆော်ချိန်ကတော့ဘယ်အချိန်မှဆရာကတ်လူပူဆော်ရမလဲ။ကတ်လူပူဆော်ချိန်ကမနက်6နာရီမော်နင်းကာစနေထွက်ဆ6နာရီကနေမနက်7နာရီအတွင်း7နာရီထက်တော့နောက်မကြားစေချင်ဘူးပေါ့နော်ညနေပိုင်းဆရာကြီးမနက်ပိုင်းမှာအလို့အကန့်ချောင်းမအမလက်ဖြစ်ခဲ့လို့ညနေပိုင်းကတ်လို့မဆိုရင်ရောဆရာညနေပိုင်းဆိုလို့ရှိရင်ညနေ6နာရီနဲ့ညနေ7နာရီပဲတညတာပူဇော်ထားမယ်မနက်ပူဇော်လဲတညလုံးပူဇော်ထားတညတာဆရာကြီးဖျားစင်လေးကငနေလေးနေရာထိုင်ခင်းအချိန်လေးခြားထားဖို့ခက်ခဲတယ်ဆိုရင်ခေါင်းရင်ထိတ်ဟာလားဇပွဲကလတ်ထိုင်အမြင့်တနည်းရပါကတ်လူပူဆောင်မယ်ဆရာကြီးပူတော်တဲ့အချိန်မှာရောဘလို့တွေဆုတ်တောင်းရမလဲဖရာတော်တရားတော်သံဃာတော်ညီပါဆရာအနန္တနန္ဒ၅ပါးကိုရှေကုခရော့ဤသို့ဤနေ့ဤရက်မှာကတ်လူပူတော်ရသောအကျိုးအကြောင်းလုပ်ငန်း၍စီးပွား၍မိသားစု၍ဖြည့်ချောင်းကိုစဉ်အရှိအနေတို့ကိုတိုင်တယ်မယ်ဆုတ်တောင်းမယ်မေတ္တာပို့မယ်ဒိဋ္ဌံမယ်ရုံရုံချီချီလေးလေးနက်နက်နက်အခုများဆရာပေါ်ပြခဲ့တော့ဆောင်ရွက်ပေးပေးပါလို့ဆရာမြတ်တရားခံဖျားစီเนาะနင်းစီပါလေး3ပွင့်စာလေးတဖလားเนาะ
တစ်စလုံးနဲ့ရတယ်ကြံကတော့တစ်ချောင်းငွေအသားပြားက1000ကျပ်เนาะငွေအသားပြားလည်းနည်းသည်များသည်ပဒနာမရှိထဲ့သွင်းပြီးတော့လုပိမ့်မယ်ဆရာဘယ်နေ့ဘယ်ရက်လုံးရမလဲအခုလာမယ်တကူလာပြေနေ့ဧပြီလ4ရက်နေ့အင်္ဂါနေ့မပြတ်မကွက်ဆရာရဲ့ဗေဒင်းမင်းအပရိသတ်ထမင်းရှင်များယုံယုံကြည်ကြည်လေးနက်စွာဖြင့်ဆောင်ရွက်နိုင်ကြပါစေဤကဲ့သို့ကျွန်တော်များပုံနာတော်ဗေဒင်းဆရာရနိုင်ထွန်း၏လာပြေနေ့များမိမိတို့နေအိမ်၌ကံပွင့်လက်ပွင့်စေမယ့်ဤအခါမဲ့ရည်ရွယ်ကိုဆောင်ရွက်ခြင်းအဖြစ်လုပ်ငန်း၊ကိုင်ငန်း၊စီးပွားလူမှုလက်လာပါများတိုးတက်မယ်အောင်မြင်မယ်ကံစာတာကံချမှာကံကောင်းခြင်းစီးပွားရေးစာတာတိုးတက်ခြင်းတို့အခွင့်ခါတို့ရောက်ရှိလာပါလိမ့်မယ်။ရုံယုံကြည်ကြည်လေးလေးနက်နက်ဆောင်ရွက်ပေးခြင်းအပြင်အိမ်တွင်းရေးမိသားစုစီးပွားလူမှုရေးအလုံးအောင်မြင်နိုင်ပါမယ်။ဆရာရဲ့ဤယတရားနဲ့ပတ်သက်လို့နားမလဲလို့မတိနားမလဲတာမတိမရှင်းမလင်းဖြစ်တာရှိခိုင်ရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39 45လုံး39 39 95လုံးရှောင်းနဲ့တင်ကားတို့ထက်တိုက်ရိုက်ဆရာကိုဆက်သွယ်မေးမြန်းနိုင်ပါတယ်ဆရာရဲ့ဖေးတဲ့ဟောပြောတဲ့နေရက်လိပ်စာကတော့တာဂေတာကြောက်တိုင်မတ်တိုင်ကပီတယ်မကတ်ကြီးရဲ့ဘေး ACT လန်တိုင်နံပါတ် 209 ACT လန်ဗမာဤရက်ွက်ဓာတ်ပုံမျိုးနဲ့ဖြစ်ပါတယ်ဆရာရဲ့ဟောပြောချိန်ကတော့မနက် 9:00 ရနေ့ညနေ 9:00 ထိဆရာအနေနဲ့နေ့စဉ်ကိုယ်နဲ့သာသမီတို့ရဲ့ကံကြမ္မာကံစာတာလို့ကိုဆွေးနွေးဟောပြောပေးလျက်ရှိပါတယ်။ယုံကြည်တရားတရားလေးနဲ့ဆွာဖြင့်ဆရာထံစာနဲ့တော်လကောင်ဖုန်းနဲ့တော်လကောင်ဗိုက်ဘာမက်ဆင်ဂျာတို့ကနေအနန်နဲ့အရရက်ကပြည်တွင်းပြည်ပမိတ်ဆွေများအားလုံးကံကြမ္မာကံစာတာဆစ်ဆစ်ဆွေးနွေးမေးမြန်းနိုင်ပါတယ်။ဆရာရဲ့အခုတင်ပြပေးတဲ့ယတရားလေးကိုလည်းဆရာရဲ့မိတ်ဆွေများဗေဒင်းမင်းအပရိသတ်ထမင်းရှင်များယုံယုံကြည်ကြည်လေးလေးနက်နက်နဲ့ဆောင်ရွက်နိုင်ကြပါစေလို့ဆုံးမကောင်းဆိုတောင်းမြတ်တာပို့သားရင်တကူလာပြည်နေအင်္ကာနေဆံရဲကြံတချောင်းရဲလူငယ်ဝိထုရဲနှင်းစီပါဖောင်ခွက်လေးထပ်မှထဲပြီးတော့ကတ်လူပူဇော်ပေးပေးပါလုပ်ငန်းရေးစီးပွားရေးမိသားစုအိမ်တွင်းရေးတွေအဆစအယယကြုံနေတဲ့အခက်အခဲတွေလုပ်ငန်းရေးရတွေမပြေမလဲတဲ့စီးပွားရေးတွေဘေးကျနှချက်အတက်အတဲတွေပေါ့နော်ကြက်တန်းနေတဲ့ကိစ္စလုံငန်းရေးအစင်မပြေနေတဲ့ကိစ္စရက်တွေနဲ့အောင်မြင်လာပါလိမ့်မယ်။စီးပွားရေးလူမှုရေးမိသားစုရဲ့အိမ်တွင်းအဆအဆရအားလုံးကောင်းပါမယ်။ရုံယုံကြည်ကြည်နဲ့ဆရာရဲ့ဗေဒင်းမင်းအပရိသတ်ထမင်းရှင်များတကူလာပြေနေ၄ရက်၄လ2022ခုနှစ်အင်္ဂါနေ့မပြတ်မကွက်ရုံယုံကြည်ကြည်ဆရာနဲ့အတူဆောင်ရွက်နိုင်ကြပါစေ။ဆောင်ရွက်ကြပါစို့။မင်္ဂလာပါ။ဆရာရဲ့ဗေဒင်းမင်းအပရိသတ်များအားလုံးကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာတော်မူကြပါစေလို့ဆုမွန်ကောင်းဆုတောင်းပေးပါရစေ။